ပရိသတ်များအလုံးပဲမင်္ဂလာပါရှင်။အခုတက်ဆက်ပြီးသွားမယ့်သတင်းချောင်းရကားတော့ကိုပိုင်တန်စင်ဒေသချင်းတွေကသာတိစိုးဖန်တီးခဲ့တယ်။အတီဘိုင်ယိုတစ်အဖွဲ့မှအဆိုတော်ကင်စာတင်မုံရုတ်တရက်ကွယ်လွန်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တခိတခါကအန်တီဘိုင်ယိုတစ်အဖွဲ့နဲ့အတူအော်တာနေတစ်တချင်းများကိုတိစိုးခဲ့သူကိုပိုင်တချင်းများကိုသာရေးဖွဲ့တိစိုးခဲ့တဲ့အဆိုတော်ကင်စာတင်မုံဟာမနေ့ကဒီဇင်ဘာလ25ရက်နေ့မှာရုတ်တရက်ကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။အဆိုတော်ကင်စာတင်မုံဟာ၎င်းရဲ့နေအိမ်မှာပဲကွယ်လွန်သွားခဲ့တာဖြစ်တယ်လို့သိရပြီးသူ့ရဲ့ဆုံးရှုံးမှုအပေါ်ဂီတအတိုင်းဝိုင်းနုပညာရှင်များနဲ့သူ့ရဲ့အမခံပရိသတ်တွေကအတော်လေးကိုနှမျောတသားဖြစ်ခါဝမ်းနည်းပူဆွေးနေကြတာလည်းဖြစ်ပါတယ်။ကင်စာတင်မုံရဲ့နာမည်ကျော်ကြားတဲ့သချင်းတွေဖြစ်တဲ့မျက်နာ၊ဆေးလိမ်၊ဂျိုသား၊အာကာသပြတိုင်းဥယျာဉ်မှုရာသီဥတုနဲ့အချင်းအစရှိတဲ့တခြင်းတွေကတော့ပရိသတ်တွေကြိုင်နေတတ်ကြပြီးနာမည်ကျော်ကြားဆုံးဖြစ်ခဲ့တဲ့တခြင်းတွေလည်းဖြစ်ပါတယ်။အဆိုတော်ကင်စာတင်မောဟာရုတ်တရက်ဆိုသလိုနှလုံးရက်တန့်ပြီးကွယ်လွန်သွားခဲ့တာဖြစ်တယ်လို့လည်းဤဆက်ရာတိုင်ဝိုင်းများထံမှသိရှိရပါတယ်။အဆိုတော်ကင်စာတင်မောကွယ်လွန်ခြင်းဟာရှားပါတဲ့ဂီတာနုပညာသမားတယောက်ပျောက်ဆုံးသွားတာဖြစ်တယ်လို့ဂီတာမိတ်ဆွေတွေနဲ့အတူသူ့ရဲ့ပရိသတ်တွေကလည်းနှမျောတသားဝမ်းနည်းချီးကွဲခဲ့ရပါတယ်။အဆိုတော်ဟန်ထူးလွင်ကလည်းလူမှုကွန်ရက်စာမျက်နှာကနေတဆင် speechless ဟုဆိုကပြောစရာစကားလုံးမရှိလောက်အောင်ဝမ်းနည်းချီးကွဲနေဆိုတဲ့အကြောင်းဖော်ပြခဲ့တာလည်းဖြစ်ပါတယ်။ဂီတာနုပညာရှင်တဦးဖြစ်တဲ့အဆိုတော်ကိုင်စာတင်မုံကောင်းရာသူကတိရရှိပါစေလို့ပရိသတ်တွေနဲ့အတူထပ်တူဝမ်းနည်းစွာဖြင့်ဆုတောင်းမေတ္တာပို့သပေးလိုက်ရပါတယ်ရှင်။တစ်ချိန်ကသူမအပေါ်မှာကျေးဇူးရှိခဲ့ဘူးတဲ့တငယ်ချင်းဖြစ်သူဝမ်းစုခိုင်တဲ့ရဲ့မွေးနေ့လေးမှာတမိုးချင်းရန်နာပစ္စည်းတစ်ခုကိုလက်ဆောင်ပေးခဲ့တဲ့နှိုင်းရှင်မြင့်မှုပရိသတ်ကြီးအားလုံးမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဇပ်ပုဇယံတယောက်အဖြစ်အနုပညာလောကထဲမှာကျင်လည်ခဲ့စဉ်ကာလအတွင်းတုန်းကအကူအညီတွေများစီးပေးခဲ့ပူတဲ့ဝိုင်းစုခိုင်တဲ့ရဲ့မွေးနေ့မှာတမိုးချင်းရန်နာပစ္စည်းလက်ဆောင်ပေးခဲ့တဲ့နှိုင်းရှင်မြို့ရဲ့အကြောင်းကိုဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်။ချစ်ပရိသတ်ကြီးရဲ့တည်တံ့ရှင်ဝိုင်းစုခိုင်တဲ့ရဲ့မွေးနေ့ကတော့ဒီဇင်ဘာလ24ရက်နေ့မှာကျရောက်ခဲ့တာဖြစ်ပါတယ်။သူမရဲ့မွေးနေ့လေးမှာအလှူဒန်းတွေအများကြီးပြုလုပ်ခဲ့တာကိုလည်းပရိသတ်တွေအားလုံးမြင်တွေ့ခဲ့ရမှာဖြစ်ပါတယ်။လူချင်းလူခင်ပေါ်များလာတဲ့ဝိုင်းစုခိုင်တဲ့ကတော့သူမရဲ့မွေးနေ့မှာ surprise လက်ဆောင်ပေါင်းများစွာကိုရရှိခဲ့ပြီးတငယ်ချင်းဖြစ်သူနှိုင်းရှင်မြင့်မိုးစီကလည်း surprise လက်ဆောင်အဖြစ်စိန်လက်ဆွတ်တစ်ခုရရှိခဲ့တာပဲဖြစ်ပါတယ်။အခုလိုလက်ဆောင်ရရှိခဲ့တဲ့အပေါ်ဝိုင်းစုခိုင်တဲ့ကမနေ့ကတဏီကုံမအားတာနဲ့အခုမှတင်ရတယ်။မွေးနေ့မနေ့စောစောစီစီ surprise တိုက်တဲ့တာတည်းစိန်လက်ဆွတ်မွေးနေ့လက်ဆောင်ပေးတဲ့ချစ်တငယ်ချင်းနှိုင်းရှင်အမတ်တရလက်ဆောင်ပေးကြတဲ့တယောက်ချင်းစီတိုင်းတိတ်ခါထက်အလူကိုလာရောက်ပေးကြတယ်။ဝိုင်းစုကိုချစ်သူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဟုဆိုကတငယ်ချင်းနှိုင်းရှင်မြင့်မိုးစီကရရှိတဲ့စိန်လက်ဆွတ်တပ်ပုံလေးနဲ့အတူပီတိရီနဲ့မျှဝေလာခဲ့တာဖြစ်ပါတယ်။ဝိုင်းစုကိုချစ်ကြတဲ့မိတ်ဆွေတငယ်ချင်းတွေကတော့တမိုးကြီးလက်ဆောင်တွေတမျိုးပြီးတမျိုးမယိုးအောင်ပေးခဲ့ကြတာဖြစ်ပြီးပရိသတ်တွေကလည်းအသက်ရှည်ကျန်းမာပြီးအနုပညာလုပ်တွေဆက်လက်လုပ်ကိုင်နိုင်ဖို့အတွက်မွေးနေ့ဆုမွန်ကောင်းစကားတွေပြောကြားပေးခဲ့တာလည်းဖြစ်ပါတယ်။ပရိသတ်ကြီးလည်းဝိုင်းစုရဲ့မွေးနေ့အတွက်မွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။ကွယ်လွန်သွားတဲ့အခါကျင်းခဲ့တဲ့ပစ္စည်းဥစ္စာတွေကိုလူတိုင်းရဲ့အသက်ကိုကယ်တင်နိုင်တဲ့နေရာတစ်ခုမှာအကုန်လုံးလှူဒန်းသွားမယ်ဂျွန်လွင်အားလုံးပဲမင်္ဂလာပါရှင်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းရကတော့သူကွယ်လွန်သွားတဲ့အခါမှာအသက်ရှိစဉ်အခါကရှာဖွေထားတဲ့ပစ္စည်းဥစ္စာအားလုံးကိုလူတိုင်းရဲ့အသက်ကိုကယ်တင်နိုင်တဲ့နေရာမှာလူတိုင်းခဲ့မှာဖြစ်တဲ့အကြောင်းသူရဲ့ဆုံးဖြတ်ချက်ကိုပြောပြလာခဲ့တဲ့ဂျွန်လွင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံရဲ့အရေးချင်းရှိတဲ့မော်ဒယ်တွေကိုမွေးထုတ်ပေးနေတဲ့မော်ဒယ်ဖခင်ကြီးဂျွန်လွင်ကိုတော့အားလုံးပဲသိပြီးသားဖြစ်မယ်လို့ထင်ပါတယ်နေရာတကာမှာပေါက်ရောက်လွန်တဲ့သူတယောက်ဖြစ်တဲ့အပြင်အလူအတန်းလဲလုံလွန်သူတယောက်မို့အများကလေးစားချစ်ခင်ခြင်းကိုရရှိထားသူတယောက်လည်းဖြစ်ပါတယ်။အကျဉ်းသားတရားထွန်ကားရေးဆိုပြီးလူမှုကူညီရေးလုပ်ငန်းတွေကိုလုပ်ကိုင်နေတဲ့ဂျွန်လွင်ဟာမနေ့ကခရစ်စမတ်နေ့မှာတော့သူ့ဘဝရဲ့အရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုကိုချခဲ့ကြောင်းအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။ဂျွန်လွင်ကဒီနေ့ခရစ်စမတ်နေ့မှာဆုံးဖြတ်ချက်တစ်ခုချပါတယ်။တနေ့ကျွန်တော်ဒီလောကကြီးထဲမှာမရှိတော့တဲ့တနေ့မှာကျွန်တော်ပိုင်ဆိုင်မှုတွေကိုကြောက်ကအစားထိုးကူတာမှုလိုအပ်သူတွေကိုလှူဒန်းသွားပါမယ်လူတိုင်းအသက်ရှင်ခြင်းကြတာပါပဲ
ပတ်စံမရှိလို့ကြောက်ကမလဲနိုင်သူတွေကိုအသက်ငယ်လုံနိုင်ရဲ့ဆောင်ရွက်ဖို့ကျွန်တော်ဆုံးဖြတ်ချက်ချပါတယ်။အကောင့်ထဲလေးပေါ်နိုင်မယ်ထင်ပါတယ်။ဖျားသခင်ထံအနံ့မာတဲ့ဆိုပြီးသူ့ရဲ့ဆုံးဖြတ်ချက်တစ်ခုကိုပြောပြလာခဲ့တာဖြစ်ပါတယ်။ကျွန်လွင်ကတော့အမေတစ်ခုတာတစ်ခုတာရှိတဲ့တကူလေးသမားလူပြိုကြီးဖြစ်တာကြောင့်သူကလွန်သွားပြီးတဲ့အခါမှာနောက်ဆက်တင်စရာမရှိဘဲ။ကျန
ြင်။သမီးလေးရွန်းမီလီယံမောင်ကိုသူ့ရဲ့အတန်းနဲ့ထပ်တူချစ်တယ်လို့ဖွင့်ပြောပြလာခဲ့တယ်။အဆိုတော်သားကံအားလုံးပဲမင်္ဂလာပါရှင်ဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တမီလေးရွှန်းပီလီယံမောင်ကိုသူ့ရဲ့အတန်းနဲ့ထပ်တူချစ်တယ်လို့ပွင့်ပွင့်လင်းလင်းပြောကြားလာခဲ့တယ်။အဆိုတော်သားကန်းရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။အဆိုတော်သားကန်းကတော့အိမ်မက်ဆိုရာတချင်းဆိုပြိုင်ပွဲကနေတဆင်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့ပြီးအဆိုတော်တယောက်ဖြစ်လာခဲ့တာပဲဖြစ်ပါတယ်။သားကန်းဟာအဆိုတော်ဖြစ်စားအချိန်မှာပဲတရားဥဆောင်ပေးပြီးမောင်နဲ့တွေ့ခဲ့ကနှစ်ယောက်သားဖူးစာဆောင်ချစ်ကြိုက်ခဲ့ကြပြီးအခုဆိုရင်တော့အချင်းလေးများဖြစ်လို့နေပြီပဲဖြစ်ပါတယ်။ဒါကန်းနဲ့ပေပြီးမောင်တို့ဟာရွှေမီလီယံမောင်ဆိုတဲ့တမီးလေးတယောက်ကိုလည်းပိုင်ဆိုင်ထားပြီပဲဖြစ်ပါတယ်။ဖခင်တယောက်ဖြစ်ကိုရောက်ရှိနေပြီဖြစ်တဲ့ဒါကန်းဟာသူဟာလည်းမိဘတယောက်ပြီးပြီးတမီးလေးကိုအရန်ရှေ့ရှာတာပဲဖြစ်ပါတယ်။အဆိုတော်ဒါကန်းကသမီးလေးနဲ့ပတ်သက်ရင်သူ့ရဲ့အသက်တမားချစ်တယ်ဆိုတဲ့အကြောင်းကိုဖိဖိအသက်ကလေးဆိုပြီးသမီးလေးဘီလီယံဟာသူ့အတွက်တော့သူ့ရဲ့အသက်လောက်အရေးကြီးသူလေးပါဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်။အဆိုတော်သားကန်းကတော့လက်တလုံးမှာတခြင်းသစ်တွေထွက်ရှိခြင်းမရှိသေးပဲသမီးလေးကိုပဲနေရောညရောဂရုစိုက်နေရတာဖြစ်ပါတယ်။ပရိသတ်ကြီးလည်းချစ်စရာကောင်းတဲ့သမီးလေးဘီလီယံရဲ့ပုံရိပ်လေးတွေကိုကြည့်ပြီးအသေးရနေကြမယ်ထင်ပါတယ်နော်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အရှင်တုန်းကလုပ်ဖို့ကင်ဘတ်တွေဖြစ်ခဲ့ကြတဲ့လူချမ်းတစ်ယောက်ကိုဖုန်းတစ်လုံးစီလက်ဆောင်ပေးခဲ့တယ်။တရုတ်ဆောင်မိဘကြီးရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်တွေကပကြီလို့ချစ်စနုနဲ့ခေါ်ကြတဲ့မင်းသမီးကျော်လေးမိဘကြီးကတော့နာမည်လေးလှသလိုလူလေးကလည်းလှ၊စိတ်ထားလေးကလည်းပြေဝသူတစ်ယောက်ဖြစ်ပါတယ်။မိဘကြီးဟာရိုးသားပွင့်လင်းပြီးသူတစ်ပါးပေါ်ကူညီခြင်းဆက်ရပြည့်ရှိတာကြောင့်လဲကောင်းတဲ့နဲ့ကြော်ကြားတာပဲဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်လဲမိဘကြီးကသူမရဲ့လုပ်ဖို့ကင်ဘတ်တွေဖြစ်တဲ့လူချမ်းတရုတ်ဆောင်တွေကိုလက်ဆောင်ပေးပြခဲ့ပုံကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။မိဘကြီးကတချိန်ကစကားတွေမှာအာကိုခဲ့ရတဲ့လူချမ်းတရုတ်ဆောင်ကြီးတွေဖြစ်တဲ့တရုတ်ဆောင်ကလားကြီးနဲ့ဖြူပွေးစိန်တို့ကိုဖုန်းနှလုံးလက်ဆောင်ပေးခဲ့တာဖြစ်ပြီးလူဝဲချက်တွေဖြည့်ဆည်းပေးရတာကိုကျွန်မချိန်နဲ့တဲ့ဖုန်းကောင်းကောင်းလေးတစ်ယောက်တစ်လုံးစီဖြစ်သွားပါပြီ။သုံးဖို့လည်းအဆင်ပြေနိုင်တဲ့လောက်လေးပေါ့။ကိုမိုးထက်ကိုလည်းကျေးဇူးအထူးပါဆိုပြီးသူမလူရန်ပြခဲ့ပုံကိုပြောပြလာခဲ့တာဖြစ်ပါတယ်။မိဘကြီးကတော့သူမရဲ့အရင်ကလှုပ်ဖော်ကင်ဘတ်တွေဖြစ်ခဲ့ကြတဲ့လူချမ်းဖြူဖွေးစိန်နဲ့ကလားကြီးတို့ကိုဖုန်းတစ်လုံးစီလက်ဆောင်ပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းမိဘကြီးရဲ့ကုသိုလ်လေးကိုကြည့်ပြီးထပ်တူပီတိဖြင့်ဝမ်းသာနေမယ်လို့ထင်ပါတယ်ရှင်။